မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစည်းမရေဒီယိုဖွင့်သူဖွင့်သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်ဒီဇင်ဘာလ14ရက်ကျန်းသာရေးနေ့မနက်ပိုင်းမြစည်းမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက် 7:00 ကနေ 8:00 ခွဲထိစတင်ထုတ်လွှင့်နေပါပြီကျွန်တော်မင်းလက်ပါဒီကနေ့မနက်နားဆင်ရမယ့်စီစဉ်တွေကတော့တမရဟောင်းဦးသိန်းစိန်လက်ထက်တနင်္လာရီတိုင်းစီမံဘဏ္ဍာဝန်ကြီးအိမ်ဘုံဖောက်ခွဲတိုက်ခိုက်ခံရတဲ့သတင်းနဲ့အတူတနင်္လာရီတိုင်းသတင်းတွေဖော်ပြနေတဲ့ The Way Watch သတင်းဌာနရဲ့ဗိမျိုးအခြေစိုက်သတင်းတော့နှစ်ဦးကိုစစ်ကောင်စီတပ်ကနေအိမ်မှာလာရောက်ဖမ်းဆီးသွားခဲ့တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်စီစဉ်ကိုနားဆင်ရဖို့ရှိတယ်လို့မြစည်းမနဲ့ The Go ခေါ်တဲ့ online magazine တို့ပူးပေါင်းတင်ဆက်တဲ့ຫນွေဦးခေါ်တဲ့အမှုပညာဌာနကိုလည်းနားဆင်ရမှာပါခင်ဗျာ။တမရဟောင်းဦးသိန်းစိန်လက်ထက်ကတနင်္လာရီတိုင်းစီမံဘဏ္ဍာဝန်ကြီးအောင်ဖြစ်ခဲ့ပြီးအခုခါမှာဘိတ်ခိုင်ပြည်ခိုင်ဖြိုးပါတီဥက္ကဋ္ဌဦးသိန်းတွင်ရဲ့ဘိတ်မြို့မှာရှိတဲ့နေအိမ်ဘုံဖောက်ခွဲတိုက်ခိုက်ခံရတယ်လို့ဒေသခံတွေကပြောဆိုပါတယ်။တနင်္လာရီတိုင်းဘိတ်မြို့တက္ကသိုလ်ရက်ကွက်ကဦးသိန်းတွင်ရဲ့နေအိမ်ခြံဝင်းအတွင်းဒီဇင်ဘာလ12ရက်ည9နာရီခွဲလောက်ကဘုံပောက်ကွဲခဲ့တာဖြစ်ပါတယ်။ပောက်ကွဲမှုကြောင့်နေအိမ်ရှိကလျှက်စစ်မိတိုင်းခြံအဝင်တကားတိုင်းနဲ့ကားတစ်စီးထိခိုက်ပျက်စီးခဲ့ပါတယ်။ဘုံပောက်ကွဲမှုဖြစ်ပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်ရှိလာကရက်ွက်ကိုလျှက်စစ်မီဖျက်တောက်ပြီးတဲ့နောက်တနက်နေ့ရန်တပ်ပစ်ခတ်မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကပြောဆိုပါတယ်။ဦးသိန်းတွင်ဟာတမရဟောင်းဦးသိန်းစိန်လက်ထက်2010ခုနှစ်ကနေ2015ခုနှစ်အထိတနင်္လာရီတိုင်းစီမံဘဏ္ဍာရေးဝန်ကြီးဆောင်ဖြစ်ခဲ့ပြီးအခုခါဘိတ်ခိုင်ပြည်ခိုင်ဖြိုးပါတီရဲ့ဥက္ကဋ္ဌတာဝန်ယူထားတာဖြစ်ပါတယ်။ဒါပြင်စာတီးဖြစ်တဲ့ကျွန်းစုမြို့နယ်မောင်းလော်ကြီးရွာရဲ့ပြူစောတီခေါင်းဆောင်လည်းဖြစ်တယ်လို့မြို့ကန်တွေကပြောဆိုပါတယ်။ဦးသိန်းတွင်နေအိမ်ဘုံပေါက်ကွဲမှုနဲ့ပတ်သက်ပြီးဘေးဖွဲကပြုလုပ်တဲ့ဆိုရာကိုဒီဇင်ဘာလ13ရက်နေ့လည်းအထိမသိရသေးပါဘူး။နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နားဆင်ရမှာပါ။တနင်္သာရီတိုင်းသတင်းတွေကိုဖော်ပြပေးနေတဲ့ The Well Watch သတင်းဌာနရဲ့ဖိမျိုးအခြေစိုက်သတင်းတောက်နှစ်ဦးကိုစစ်ကောင်စီတပ်ကဒီဇင်ဘာလ17ရက်နေ့ညတကောင်အချိန်မှာနေအိမ်တွေမှာပဲလာပြီးတော့ဖမ်းသွားခဲ့ပါတယ်။သတင်းတောက်ကိုအောင်ဆန်းဦးနဲ့ကိုမျိုးမြင့်ဦးတို့ကိုသတင်းရေးသားချင်းကြောင့်ဖမ်းဆီးတာလို့မိသားစုဝင်တွေကပြောခဲ့ကြောင်းလဲ The Well Watch သတင်းဌာနကဒီဇင်ဘာလ13ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။ဖမ်းဆီးချိန်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေအပြင်ရဲတပ်ဖွဲ့ဝင်တွေနဲ့အုပ်ချုပ်ရေးမှူးတွေပါပါဝင်ပြီး The Well Watch သတင်းဌာနပိုင်းကွန်ပျူတာ laptop နှလုံးနဲ့သတင်းတောက်နှစ်ဦးရဲ့ဖုန်းတွေအပြင်မိသားစုဝင်တွေရဲ့ဖုန်းတွေကိုပါသိမ်းဆည်းသွားတယ်လို့ဆိုပါတယ်။သူတို့စုံစမ်းရရှိတဲ့သတင်းတွေအရအဖမ်းခံလိုက်ရတဲ့သတင်းတောက်နှစ်ဦးကိုလက်ရှိစစ်ကြောရေးစခန်းကိုခေါ်ဆောင်သွားပြီးချုပ်နှောင်စစ်ဆေးနေတယ်လို့ဆိုပါတယ်။စစ်တပ်အာဏာသိမ်းပြီး2022ခုနှစ်နှစ်စံပိုင်းကလည်း The Well Watch သတင်းဌာနရဲ့သတင်းတောက်သုံးဦးဖမ်းဆီးခံခဲ့ရပြီးရက်ပိုင်းအတွင်းပြန်လည်လွတ်မြောက်လာခဲ့ပါတယ်။ပြီးခဲ့တဲ့လပိုင်းကလည်းရခိုင်ပြည်နယ်စစ်တွေမျိုးအခြေစိုက် Diplomat Media Group DMG သတင်းဌာနသတင်းတောက်ကိုထက်အောင်နဲ့ညစာဝန်ထမ်းကိုစိုးဝင်းအောင်တို့ကိုစစ်ကောင်စီတပ်ကအောက်တိုဘာလ29ရက်နေ့မှာဖမ်းဆီးခဲ့ပြီးထောင်ဒဏ်5နှစ်အထိချမှတ်နိုင်တဲ့ဆက်သွယ်ဥပဒေပုံမှန်65နှစ်အမှုဖွင့်ထားပါတယ်။ဖမ်းဆီးခံသတင်းသမားစီရင်ပြုစုထားတဲ့ Detainment Journalist Information မြန်မာရဲ့စီရင်အရာမြန်မာနိုင်ငံမှာဆက်ရနာသိမ်းပြီးတဲ့နောက်ပိုင်းသတင်းဌာန14ခုကိုစစ်ကောင်စီကထုတ်ဝေခွင့် license တွေရုပ်သိမ်းခဲ့တယ်လို့နိုင်ငံတော်ဝန်ကသတင်းတောက်160ကျော်ကိုဖမ်းဆီးခဲ့ပါတယ်။အဲ့ဒီထဲကသတင်းတောက်49ခုကတော့လက်ရှိအချိန်ထိကျင်းထောင်တည်တည်မှာဆက်လက်အကျဉ်းချခံနေရတယ်လို့ဆိုပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာဒီဇင်ဘာလ12ရက်နေ့ကတမ်မန်လှေသမားတွေပါဝင်ကိုရီးယားစစ်ကံလို့ခေါ်တဲ့လှေစိတ်မှာဈေးရောက်နေသူဒေသခံ30ကျော်ဖမ်းဆီးခံလိုက်ရတယ်လို့ဒေသခံတွေနဲ့မိသားစုဝင်တွေကပြောဆိုပါတယ်။အဲ့ဒီလှေစိတ်မှာ900နဲ့တခြားပစ္စည်းရောင်းချနေသူတွေဖမ်းဆီးခံရပြီးတမ်မန်လှေမောင်းသူတွေကတော့အဲ့ဒီလှေစိတ်ပြင်မြစ်ထဲမှာဖမ်းဆီးခံခဲ့ရတာလို့ဆိုပါတယ်။လက်ရှိမှာတော့ဖမ်းဆီးခံရသူတွေကိုစစ်တွေမြို့အမှတ်1ရဲစခန်းမှာထိန်းသိမ်းထားပြီးတရားရုံးတင်မယ်လို့သတင်းကြရတဲ့ကြောင်းမိသားစုဝင်တွေကပြောပါတယ်။ဘာကြောင့်ခုလိုဖမ်းဆီးသွားတယ်ဆိုတာကိုတော့ဒေသခံတွေအနေနဲ့တိတိကျကျမသိရသေးပါဘူး။ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အီရိုတိုက်ပွဲဆက်ဖြစ်ချိန်ကနေဒီဇင်ဘာလ4ရက်နေ့ထိအေးအေးနဲ့ဆက်ဆက်တယ်ဆိုတဲ့စွပ်စွဲချက်နဲ့ဖမ်းဆီးခံထားရတဲ့အရက်သား130ကျော်ရှိတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UN OCHA ကဒီဇင်ဘာလ10ရက်နေ့မှာထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းပလောင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသနမ်ဆန်မြို့နယ်မှာဒီဇင်ဘာလ10ရက်နေ့ကစပြီးစစ်ကောင်စီတပ်နဲ့တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA တို့တိုက်ပွဲပြင်းထန်နေတယ်လို့လေကြောင်းပစ်ခတ်မှုကြောင့်အရက်သား3ဦးသေဆုံးခဲ့တယ်လို့တောင်အမျိုးသမီးအဖွဲ့ TWO ကပြောပါရယ်ဒီဇင်ဘာလ12ရက်နေ့လေကြောင်းတိုက်ခိုက်မှုကြောင့်နမ်ဆန်မြို့နယ်နမ်မဝရက်ကွက်မှာအသက်32နှစ်အရွယ်အမျိုးသား2ဦးသေဆုံးခဲ့ပြီးလွယ်ကမ်းမြောက်မှာလည်း2ဦးသေဆုံးခဲ့တယ်လို့တောင်အမျိုးသားအဖွဲ့ TWO တာဝန်ရှိသူတဦးကပြောဆိုပါရယ်
ယ်။ဒီကနေ့မနက်ပိုင်းထိနတ်ဆန်မြို့မှာတိုက်ပွဲဆက်လက်ပြင်းထန်ပြီးတိုက်ပွဲအတွင်းမြို့ပေါ်နမဝရက်ကွက်အောင်မင်္ဂလာရက်ကွက်နဲ့မြို့လယ်ရက်ကွက်ကနေအိမ်တွေအပါအဝင်စုစုပေါင်းနေအိမ်71လုံးပျက်စီးခဲ့တယ်လို့နတ်ဆန်မြို့ကန်တွေကပြောပါရယ်။တိုက်ပွဲကြောင့်မြို့ပေါ်ရက်ကွက်6ခုနဲ့လူဦးရေ6000ကျော်ရှိတဲ့နတ်ဆန်မြို့ကမြို့ကန်အားလုံးနေပါဘေးလွတ်ရာကိုထွက်ပြေးနေရတယ်လို့ကိုတိုင်ထွက်ပြေးနေရတဲ့နတ်ဆန်မြို့ကန်တဦးကပြောပါရယ်။နတ်ဆန်မြို့မှာဒီဇင်ဘာလ10ရက်ကနေ12ရက်အထိတိုက်ပွဲအတွင်းစစ်ကောင်စီတပ်စခန်2ခုနဲ့ရဲစခန်ကို TNL ကသိမ်းပိုက်ခဲ့ပြီးစစ်ကောင်စီတရဲဗျူဟာကြတဲ့နတ်ဆန်စေယုံအရှိကတပ်စခန်ကိုအနည်းလက်ရှိတိုက်ပွဲဆက်ပြီးတော့ဖြစ်နေလို့ဒေသခံတွေကပြောပါရယ် TNL တပ်ဖွဲ့ရဲ့ထုတ်ပြန်ချက်မှာတော့ဒီဇင်ဘာလ12ရက်နေ့မှာနမဝရက်ခွက်ကိုစစ်ကောင်စီတပ်ကလေကြောင်းနဲ့ဖုံးကျဲခဲ့တာကြောင့်အယက်သားတဦးသေဆုံးခဲ့ပြီးနေအိမ်16လုံးပျက်စီးခဲ့တယ်လို့ဖော်ပြထားပါရယ်နမ်ကမ်းမြို့မှာလည်းစစ်ကောင်စီတပ်စခန်းတစ်ကုန်အနည်းမှာစစ်ကောင်စီတပ်နဲ့ TNL တပ်ဖွဲ့တို့နေ့စဉ်လုံးလုံးတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ဖက်ကပေါင်500ဘုံးတွေကိုပါအုံပြုတိုက်ခိုက်တာကြောင့်အယက်သားနေအိမ်တွေထိမှန်ပျက်စီးခဲ့တယ်လို့ TNL ဘက်ကသတင်းထုတ်ပြန်ထားပါတယ်။နောက်ဆုံးရပြည်တွင်းသတင်းတွေကိုကုမင်းလက်နဲ့အတူတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးပြည်တွင်းသတင်းလှရည်နဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြားဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကိုနွေဦးမောင်နဲ့ကုမင်းလက်တို့ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဩစတြေးလျရဲ့အသားတင်ပို့မှုအပေါ်ကန့်သက်ချက်တွေကိုတရုတ်ရုတ်သိမ်းလိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။တရုတ်နိုင်ငံဟာဩစတြေးလျရဲ့အကြီးဆုံးအသားတင်သွင်းတဲ့လုပ်ငန်း၃ခုအပေါ်ပြင့်ပတ်ထားတဲ့ကန့်သက်ချက်တွေကိုဒီဇင်ဘာလ၁၂ရက်အင်္ဂါနေ့ကရုတ်သိမ်းလိုက်ပြီးကုန်သွယ်ဘက်တွေကြားတင်းမာနေတဲ့ဆက်ဆံရေးကိုပြုပြင်မှုအဖြစ်ကမ်ဘာရာအစိုးရကချေချွလိုက်ပါတယ်။2020ခုနှစ်နဲ့2022ခုနှစ်ကြားနှစ်နိုင်ငံတန်တမာရေးရာအငင်းပွားမှုတွေအတွင်းဩစတြေးလျရဲ့အကျိုးမြတ်အများဆုံးပို့ကုန်ပစ္စည်းအများပြားကိုတရုတ်နိုင်ငံကတားမြစ်ခဲ့ပါတယ်။ဒါပေမဲ့ပြီးခဲ့တဲ့နှစ်များအတွင်းဆက်ဆံရေးပြန်လည်ကောင်းမွန်လာတဲ့အတွက်တရုတ်ကဩစတြေးလျမူရောစဘာတင်သွင်းမှုအပေါ်စီးကျက်ခွန်တွေလျှော့ချခဲ့သလိုတစ်တင်သွင်းမှုတားမြစ်ချက်ကိုရပ်ဆိုင်းလိုက်ပြီးကြောင်မီးသွေးတင်ပို့မှုပြန်လည်စတင်ခဲ့ပါတယ်။အဓိကတားသတ်ရုံ၃ခုကိုလည်းကန့်သတ်မှုတွေကနေရုပ်သိမ်းပေးလိုက်ကြောင်းဩစတြေးလျတာဝန်ရှိသူတွေကအင်္ဂါနေ့မှာအတည်ပြုခဲ့ပါတယ်။ဒါကဩစတြေးလျမွေးမြူရေးသမားတွေနဲ့အသားထုတ်လုပ်သူတွေအတွက်ဝမ်းမြောက်စရာသတင်းပဲလို့စက်ပြိုးရေးဝန်ကြီးမာရီဝက်ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။မိမိတို့ရဲ့အကြီးမားဆုံးကုန်သွယ်ဘက်ဖြစ်တဲ့တရုတ်နဲ့ကုန်သွယ်မှုပုံမှန်ပြန်ဖြစ်လာခြင်းကစက်ပြိုးမွေးမြူရေးကဏ္ဍအတွက်အောင်ပွဲတစ်ခုဖြစ်တယ်လို့သူကစက်ပြောပါတယ်။ပါကစ္စတန်စစ်စခန်းတစ်ခုမှာအသေးခံဘုံးခွဲတိုက်ခိုက်ခံရမှုကြောင့်လူ23ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ပါကစ္စတန်နိုင်ငံမှာစစ်အခြေစိုက်စခန်းတစ်ခုကိုပါကစ္စတန်တာလီဘန်တွေနဲ့ဆက်နွယ်တဲ့စစ်တွေးကြွတွေကဒီဇင်ဘာလ12ရက်အင်္ဂါနေ့မှာအသေးခံဘုံးခွဲတိုက်ခိုက်ခဲ့တဲ့အတွက်အနည်းဆုံးလူ23ဦးထပ်မံသေဆုံးခဲ့တယ်လို့အရာရှိတဦးကပြောကြားခဲ့ပါတယ်။အဆိုပါမနေ့အစောပိုင်းတိုက်ခိုက်မှုဟာအာဖဂန်နယ်ဇက်အနီးခိုင်ဘာပက်ထရန်ကာပြည်နယ်ဒါရာအစ်စမေခန်ခရိုင်ရှိစစ်စခန်းတစ်ခုကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်ကြောင်းအမည်မဖော်လိုသူဒေသခံအရာရှိတို့ကပြောကြားခဲ့ပါတယ်။အများစုကအရွက်ဝက်နဲ့အိပ်ပျော်နေတော့မှအသက်ခံခဲ့ရတာဖြစ်လို့အလုံးစစ်ဖက်ဝန်ထမ်းတွေဟုတ်မဟုတ်စစ်ဆေးနေတော့မယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။ယာယီစစ်အခြေစိုက်စခန်းအဖြစ်အသုံးပြုနေတဲ့စာတင်ကျောင်းမှာဖောက်ခွဲရေးပစ္စည်းတွေတင်ဆောင်လာတဲ့ကားတစ်စီးနဲ့အသေးခံဖောက်ခွဲခဲ့တဲ့အတွက်အကြာလူ29ဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။ပြိုကျသွားတဲ့အခန်း၃ခုရဲ့အပျက်စီးတွေကနေအလောင်းတွေကိုဆွဲထုတ်ဖို့ကြိုးပမ်းနေပြီးတေဆုံးသူအရေအတွက်ထပ်တိုးလာနိုင်တယ်လို့သူကဆက်ပြောပါတယ်။ပါကစ္စတန်တာလီဘန်နဲ့ဆက်နွယ်တဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ Tehreek e Jihad Pakistan အဖွဲ့ကတိုက်ခိုက်မှုကိုမနက်၂:၃၀မိနစ်မှာအာဇာနည်တဦးကလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းပြောကြားခဲ့ပြီးဒီဖြစ်ရဲ့အတွက်ပါကစ္စတန်စစ်ဘက်ကမှတ်ချက်ပေးတာမျိုးမရှိသေးပါဘူး။နိုင်ငံတကာသတင်းတွေကိုကိုနွေးမောင်ကတင်ဆက်ပေးခဲ့တာပါအခုဆက်ပြီးပြည်တွင်းသတင်းလွှာတွေကိုနားဆင်ကြရပါမယ်လွိုက်ကော်မှာစစ်ကောင်စီတပ်တွေခံစစ်အနေထားနဲ့သာခုခံနေကြရပြီးစစ်ကူတွေမျှော်လင့်ချက်မဲ့နေတဲ့အကြောင်းတော်လန်ရေးတပ်ဖွဲ့တွေပြောဆိုတဲ့သတင်းလွှာကိုတင်ဆက်ပေးကြပါမယ်ကင်းဒီပြည်နယ်မြို့တော်လွိုက်ကော်မြို့ရဲ့သုံးပုံနှစ်ပုံလောက်ကိုတော်လန်ရေးအင်အားစုတွေကထိန်းချုပ်ထားပြီးလက်ရှိလွိုက်ကော်မှာစစ်ကောင်စီတပ်သားတွေဟာခံစစ်အနေထားပဲရှိတော့တယ်လို့တော်လန်ရေးအင်အားစုတွေကပြောပါတယ်လက်ရှိလွိုက်ကော်မြို့ရဲကမိုင်းလုံးမြက်ကလက်ကြောင်အချင်းထောင်လွိုက်ကော်ကက်သလစ်တပ်နာကြောင်စေယုံကြီးနဲ့ဒေသကုကဲမှုစစ်ဌာနချုပ်လွိုက်ကော်ဒါကဆာစတဲ့နေရာတွေမှာစစ်ကောင်စီတပ်သားတွေဟာခံစစ်အနေထားနဲ့အသက်မတည်ဖို့ကိုသာဆက်တိုက်နေရတယ်လို့ဆိုပါရယ်
ဒီသတင်းပြည်စုံကိုမြစီမသတင်းတော်ကျူချန်းကတင်ဆက်ပေးထားပါရခင်ဗျာ။ Grenadine မြို့တော်လိုက်ကောမှာ7/7စစ်စင်ရေးစတင်ခဲ့တဲ့နိုဝင်ဘာ17ရက်နေ့ကတည်းကတော်လရင်အင်အားစုတွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားနေပါတယ်။လိုက်ကောမြို့ရဲ့သုံးပုံနှစ်ပုံလောက်ကိုတော်လရင်အင်အားစုတွေကထိန်းချုပ်ထားပြီးလက်ရှိလိုက်ကောမှာစစ်ကောင်စီတပ်သားတွေဟာခံစစ်အနေထားပဲရှိတော်တယ်လို့ KNDF ပြန်ကြားရေးတာဝန်ခံကပြောပါတယ်။စစ်ကောင်စီကလက်ကောမြို့တွေမှာတော့ဒါခံတပ်ပေါ်စားအနေနဲ့ပဲနေတာဖြစ်ပါတယ်။ရဲရုံးမှာတော့ကျွန်တော်တို့လက်နက်ခဲယမ်းတွေတချို့တွေကိုကျွန်တော်တို့တင်စီရမိခဲ့ပါတယ်။လက်နက်ခဲယမ်းရဲ့အရေးအတွက်အသေးစိတ်ကိုတော့ကျွန်တော်တို့မကြခင်ထုတ်ပြန်မှာဖြစ်ပါတယ်။လိုက်ကောမျိုးကစကောင်စီတက်ဆွဲရနေရာဆက်ခုတက်မင်းကိုလည်းတော်လရင်အင်အားစုတွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးလက်ရှိအခြေအနေအရစကောင်စီတက်သားတွေဟာစစ်ကူမပို့နိုင်ပဲရှိတဲ့နေရာမှာမတည်အောင်ခံတိုက်နေရတဲ့သဘောသာရှိတော်တယ်လို့လိုက်ကောမှာတိုက်ပွဲဝင်နေတဲ့ဒမော့ဆို Local PDF ပြန်ကြားရေးတာဝန်ခံ Conference ကပြောပါရယ်ကိုယ်ပို့လင်ပို့ကြမလို့နော်ဒီသူထိုင်ထားတဲ့နေရာပဲတည်ခံပြီးသူကတိုက်ခိုင်းလို့ပေါ့နော်လို့ဆရာတော့သူကပိုလို့တော့ရရတော့တယ်ဟိုလဲရောမလဲပေါ့နော်အဲ့ဒါတော့ရှိရဲ့နော်သူကကုကြပေါ့နော်နည်းနည်းကြီးလောက်ပဲကုလို့ပေါ့နော်အတိခါပြီးတိုက်ခိုင်းတယ်သူကသူတို့ဒီရလိုက်တဲ့စခန်းလေးနဲ့ပြောမဆိုရှင်သူတို့ကဒီစစ်ကူနဲ့ပတ်သက်လို့တော့ဟိုမျောလင်းချက်တော့လုံးဝမရှိဘူးတော့သူတို့တွေ့ဆိုရှင်သူတို့တွေ့ဘာတွေရလဲဆိုရှင်နော်ဒီလက်နဲ့ GP ကုရမယ်ဒီလေပြကုရမယ်အဲ့အလိုပဲရှိတယ်ပေါ့နော်သူကိုရောက်တဲ့စခန်းဆိုရှိကိုဒီမှာကိုစခန်းရပါတော့သူတို့ကဒီမျောဒီစစ်ကူဆိုလို့သူတို့ကဒီမျောလင်းချက်တော့မရှိပါတော့ဒီနေ့အချိန်အထိလိုက်ကောမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားနေစေဖြစ်ပြီးစစ်ကောင်စီကမြေပြင်ကနေလူစစ်ကူမပို့နိုင်ပေမဲ့မောင်းသူမဲ့လေရင်နဲ့ရိတ်ခါချပီးတာတွေရှိတယ်လို့သိရပါတယ်ဒါပြင်လက်နက်ကြီးပစ်ခတ်တာနဲ့လေကြောင်းတိုက်ခိုက်တာကိုလည်းဇက်တိုက်လုပ်နေတယ်လို့တော်လရင်အင်အားစုတွေကပြောပါတယ်လက်ရှိလိုက်ကောမြို့တွေကညကလက်တောင်အချင်းထောင်လိုက်ကောကက်သလစ်သာသနာကျောင်းစေယုံကြီးနဲ့ဒေသကုတ်ကံမှုစစ်ဌာနချုပ်လိုက်ကောဒါကာစာစတဲ့နေရာတွေမှာစစ်ကောင်စီတပ်သားတွေဟာခံစစ်အနေအထားနဲ့အသက်မတည်ဘူးကသာဆက်တိုက်နေရတယ်လို့ conference ကပြောပါတယ်ဆက်တပ်တိုက်မှလည်းရှိသေးတယ်မိုင်လုံးကဆက်တပ်တိုက်မှရှိသေးတယ်နော်ညကလက်တောင်မှလည်းရှိသေးတယ်နော်ဒီဥစားထောင်းမှာဘခုလောဆယ်ရောဒီဒုခုထောင်းမှာလဲကြံသေးတယ်။နောက်ဒီမကောကက်တလီတရနာရှာတော့ចောင်းတိုက်မှာလဲရှိတယ်ပေါ့နော်။နောက်ဒီဒါကဆာမှာနောက်ဒီဟိုဒီပီတူစေယုံလကောစေယုံကြီးမှာလဲကြံပေါ့နော်။စီကူရောသူတို့မရနိုင်မှလဲတိကြတယ်ပေါ့နော်။ဆရာနာရှင်ကိုအသက်ပေးကာကွယ်နေမဲ့အစားအချိန်မနှောင်းမီလက်နက်ချအလင်းဝင်ကြဖို့စစ်ကောင်စီတပ်သားတွေကိုဂရနီပီဂျားကလာအုပ်ချုပ်ရေးကောင်စီ IEC ကနေဗတ်ပြောင်းရေးအစီအမံနဲ့ဖိတ်ခေါ်ထားပါတယ်။လက်နက်ချအငန်းခံခြင်းဟာသွေးဆုံးမှုအနည်းဆုံးနဲ့ဖြစ်ရှင်းနိုင်တဲ့နည်းလမ်းတစ်ခုဖြစ်တယ်လို့ KNDF ဥက္ကဋ္ဌဂရနီပီဂျားကလာအုပ်ချုပ်ရေးကောင်စီ IEC ရဲ့ဒုဥက္ကဋ္ဌဖြစ်တဲ့ခွန်ပီထူးကတိုက်တွန်းထားပါတယ်။ဘယ်တမတော်တမဆူလက်နက်ချအငန်းခံတဲ့ခြင်းမျိုးမှအသက်ရှင်ခွင့်ရှိစေရမှာဖြစ်ပြီးမှအမြန်ဆုံးသောလက်နက်ချချင်းရဲ့အားဆုံးခုခံတဲ့အဆင့်တွေပေါ်မှာမူတည်ပြီးမှတမမဲ့ပုံမှန်တွေကကွာခြားမှာဖြစ်ပါတယ်ရှင်းတန်းအထိတိုက်ခိုက်ရင်းနဲ့အညံ့ခံတဲ့ချိန်မျိုးမှာကျွန်တော်တို့ဖက်ကပြစ်ဒဏ်တွေတချို့တမပါလိမ့်မယ်ဒါပေမဲ့ဘယ်သူမှဆိုဘယ်တတော်တမဆိုဒီတင်းစကားကိုကြားစီလိုတာကတော့လက်နက်ချအညံ့ခံခြင်းဒီလေအခုတိုက်ပွဲတွေကိုပြည်စုံမှုအနေဆုံးဖြစ်ပြီးမှရှိရှိနိုင်တဲ့အရာတစ်ခုဖြစ်တဲ့အတွက်လည်းချအညံ့ခံဖို့လည်းထားလောက်မှဖိတ်ခေါ်လိုပါရယ်7/7စစ်စင်ရေးစတင်ပြီးနောက်တော်လင်းရေးပူပေါင်းတပ်ဖွဲ့တွေကစစ်ကောင်စီရဲ့ EPC ယုံပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲယုံလိုက်ကောတက်ကတူပြည်နယ်ရဲယုံစတာတွေကိုတော်လင်းရေးတပ်ဖွဲ့တွေကသိမ်းယူထားပြီးလိုက်ကောမြို့ရဲ့၃ပုံ၂ပုံလောက်ထိနေရာယူထားနိုင်ကတိုက်ပွဲတွေဆက်လက်ဖြစ်ပွားနေစေပဲဖြစ်ပါရယ်ရှင်မြန်မာနိုင်ငံအနေနဲ့ G2G စာချုပ်အရဖိလစ်ပိုင်နိုင်ငံကိုမြမကျက်သွန်ဤတရားဝင်တင်ပို့နိုင်ဖို့အတွက်သက်ဆိုင်ရာတာဝန်ရှိသူတွေနဲ့ဆောင်ရွက်နေတယ်လို့ဖိလစ်ပိုင်နိုင်ငံမနီလာမြို့မှာရှိတဲ့မြမစီးပွားရေးတပ်မှုကပြောကြားထားပါတယ်။ကနေဦးဆောင်ရွက်မှုအဖြစ်နှစ်နိုင်ငံကြား G2G သဘောတူညီချက်တွေရရှိဖို့အတွက်ကျက်သွန်ဤရဲ့အရေးအသွေးကိုအကဲဖြတ်ဖို့အစမ်းတင်ပို့သွားမယ်လို့လည်းဆိုပါတယ်။ဖိလစ်ပိုင်နိုင်ငံကဒီဇင်ဘာလအတွင်းကျက်သွန်ဤတန်ချိန် 21,000 တင်သွင်းဖွယ်ရှိနေတဲ့အကြောင်းစက်ယုံနဲ့စက်မှုလုပ်ငန်းဘျူရိုကအတိပေးထုတ်ပြန်ထားပြီးခရစ်စမတ်ကာလအတွင်းစ
ချက်သွန်ဤပြက်လက်မှုကိုရှောင်ရှားဖို့နဲ့ဖြစ်ပေါ်လာနိုင်တဲ့ဈေးနှုန်းမြင့်တက်မှုကိုထိန်းချုပ်ဖို့အတွက်ချက်သွန်ဤပမာဏကိုလုံလောက်စွာတင်သွင်းမယ်လို့လည်းဆိုထားပါဗျ။အဆိုပါသဘောတူညီချက်ကိုအကောင့်ထဲပေါ်နိုင်ဖို့မြန်မာနိုင်ငံချက်သွန်ဤချက်သွန်ဖြူနဲ့မိဖို့ကြောင့်သုံးသီးနဲ့စိုက်ပျိုးထုတ်လုပ်သူများအသင်းနဲ့နိုင်ငံတကာကုန်သွယ်မှုကော်ပိုရေးရှင်း PITC ဖိလစ်ပိုင်စိုက်ပျိုးရေးဦးစီးဌာနလောက်ကစက်ရုံနဲ့စက်မှုလုပ်ငန်းဘူရိုတို့ချိတ်ဆက်ဆောင်ရွက်နေတယ်လို့သိရပါဗျ။လက်ရှိမှာမြန်မာချက်သွန်ဤကိုဖိလစ်ပိုင်နိုင်ငံထံတင်ပို့နေပေမယ့်တရုတ်၊ထိုင်းနဲ့ VNN ကုန်သွယ်တွေကနေတဆင့်ရောင်းချရတာဖြစ်လို့ကုန်ကြစည်မြန်မာရာကြောင့်ဓာတ်ရိုက်တင်ပို့နိုင်ဖို့လှုံ့ဆော်နေတာလည်းဖြစ်ပါတယ်။ချက်သွန်ထွက်ရှိတဲ့ဒေတာတွေကနေကုန်စီတိုင်းတွေကိုရောင်းချတည်ယူပို့ဆောင်ရမှာလမ်းကြောင်းတွေမကောင်းတာကြောင့်ကုန်စီတိုင်းတွေကိုချက်သွန်အဝင်နှဲနေပြီးယခုလက်ရှိမှာတော့ချက်သွန်ဈေးဟာပြန်တက်လာတယ်လို့သိရပါတယ်။ရန်ကုန်ပြည်နောင်ဈေးကွက်မှာစိတ်ဖြူချက်သွန်နီးတွေဟာ7,000ပေါက်ဈေးရှိနေပြီးမြင်းချံချက်သွန်နီးက2,000ချက်ကနေ3,800ချက်ဈေးရှိနေပါတယ်။ကုန်တယ်တွေအဝယ်ပြန်လိုက်လာတာကြောင့်အယောင်းဝယ်ကောင်းနေတာဖြစ်ပြီးဘင်္ဂလားဒေ့ရှ်ဘက်ကနေလည်းမြင်းချံကထွက်ရှိတဲ့ချက်သွန်နီးတွေကိုဝယ်ယူမှုတွေရှိနေတယ်လို့သိရပါတယ်။မြန်မာနိုင်ငံထဲမှာချက်သွန်နီးကိုမန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊စကိုင်းတိုင်းဒေသကြီးတို့မှာစိုက်ပျိုးကြတာဖြစ်ပြီးနှစ်စဉ်တန်ချိန် 5,000 ကျော်ကိုပြည်ပဈေးကွက်တွေထံတင်ပို့နေတာလည်းဖြစ်ပါတယ်။အခုကတော့ဒီကနေ့အတွက်သတင်းသုံးသပ်ချက်အစီအစဉ်ကိုနားဆင်ရမှာပါ။မင်္ဂလာပါခင်ဗျာဒီနေ့ရဲ့သတင်းဆောင်မအနေနဲ့သွေးပြက်နေတဲ့အကျန်းဖက်စစ်ကောင်စီဆိုတဲ့ခေါင်းစဉ်နဲ့တုံ့တက်ပြေးသွားမှာပဲဖြစ်ပါတယ်အကျန်းဖက်စစ်ကောင်စီတပ်တွေဘလောက်ထိသွေးပြက်နေလဲဆိုတာစစ်ကောင်စီရဲ့လျှို့ဝှက်ကြီးညာချက်တွေလှုပ်ဆောင်ချက်တွေကိုကြည့်ရင်သိနိုင်ပါတယ်အခုချိန်မှာအကျန်းဖက်စစ်ကောင်စီတပ်တွေဖျို့ဖျဲဖြစ်ပြီးတော်လိုင်းတပ်တွေကြောင့်တေဆုံးသူတေဆုံးအလင်းဝင်သူဝင်ဒုက္ခတာဖြစ်သူတွေနဲ့အင်အားလျော့နှဲလာခြင်းမှာစစ်ကောင်စီကညံ့ညံ့တဲ့မျိုးစုံထုတ်သုံးနေရပြီဖြစ်ပါတယ်။အခုချိန်မှာပြည်မှုပေါင်းစုံနဲ့ပြည်ထောင်ခံထောင်ကြနေရတဲ့စစ်ကောင်စီတပ်သားတွေကိုဝန်ခံတဲ့ထောင်ကပြန်ထုတ်ပြီးစစ်မှုပြန်ထမ်းခံရတဲ့အခြေအနေလည်းဖြစ်နေပါပြီ။ဒါပြင်တပ်ပြေးတွေခွင့်မဲ့ပြက်ကွက်နဲ့တပ်ကိုပြန်မလာသူတွေကိုပြန်လာစေပြီးတော့စစ်မှုပြန်ထမ်းဖို့ပြည်တံကင်းလုံးခွင့်ပေးမယ်ဆိုပြီးမျက်နှာကြိုတွေးနေရတဲ့ဘဝကိုလည်းအကျန်းဖက်စစ်ကောင်စီရောက်နေပြီဖြစ်ပါတယ်။ဒီချိန်မှာစစ်ကောင်စီတပ်တွေကြောက်လန့်သွေးပြက်နေတယ်ဆိုတာကိုသူ့ရဲ့လျှို့ဝှက်ထုတ်တဲ့ကြေညာချက်ကသက်သေပြလိုက်ပါတယ်။အကျန်းဖက်စစ်ကောင်စီကတနိုင်ငံလုံးမှာရှိတဲ့တပ်ရင်းတပ်ဖွဲ့တွေအနေနဲ့တော်လိုင်းတပ်တွေရဲ့လောက်ကိုကြာဆုံးမှုမရစေဖို့အတွက်ညွန်ကြားချက်ဆိုပြီးတော့ထုတ်ပြန်လိုက်ပါတယ်။အညွန်ကြားချက်ထဲမှာခုခံစစ်အတွက်စခန်းတွင်းမိုင်းထောင်ဖို့ကင်းမုံဝင်ဖို့နဲ့လမ်းကြောင်းမသုံးမဲ့သတင်းပေါက်ကြားမှုမရှိအောင်ဆောင်ရွက်ဖို့ဆိုပြီးပါဝင်နေပါတယ်။နောက်ပြီးစစ်ကောင်စီရဲ့လှုပ်ရှားစစ်ကြောင်းတွေအနေနဲ့စခန်းတွင်းအခြေပြုမနေထိုင်ကြဘဲစခန်းဝန်းကျင်တစ်ဝိုက်နယ်မြေစိုးမှုမှုဆောင်ရွက်ဖို့နဲ့စခန်းအပြင်မှာသာအခြေပြုနေထိုင်ကြဖို့ဆိုပြီးလဲစစ်ကောင်စီကညွန်ကြားထားပါတယ်။စခန်းတွင်မိုင်းထောင်ထားဖို့ဆိုတဲ့နေရာမှာမြေပြင်မှာအမှန်တကယ်မိုင်းထောင်ဖို့မိုင်းထောင်ရမယ်ဆိုတဲ့ညွှန်ကြားချက်ကိုမလိုက်နိုင်ရင်တာဝန်ရှိသူအစဉ်စဉ်ကိုအရေးယူမယ်ဆိုပြီးလဲညွှန်ကြားချက်မှာပါဝင်ပါတယ်။ဒါပြင်စစ်ကောင်စီတပ်တွေအနေနဲ့ကင်းဘုံဝင်ဆောင်ရွက်ရမှာစစ်တပ်ဘက်ကအကျိုးမြတ်ရရှိစေဖို့အတွက်သတင်းပေါက်ကြားမှုကိုအလေးနက်ထားလိုက်နာကြဖို့လှုပ်ရှားမှုစစ်ကြောင်းတွေအနေနဲ့လမ်းကြောင်းလုံးဝမသုံးဖို့ညွှန်ကြားချက်ပေးထားတာဖြစ်ပါတယ်။နောက်ပြီးစစ်တပ်တရင်တပ်ဖွဲ့တွေကိုတော်လိုင်းတပ်ဖွဲ့တွေကချောင်းမြောင်းပစ်ခတ်မှုတွေမရှိစေဖို့အတွက်ကင်းမုံဝစ်တာကိုကိုတိုက်ထဲကလွှဲပြီးဘသူမှမသိအောင်ဆောင်ရွက်ဖို့နဲ့ PDF တွေကိုလက်ဦးမှုရယူချေမှုနိုင်ရေးကြက်မှတ်ဆောင်ရွက်သွားဖို့လဲအကျန်းဖက်စစ်ကောင်စီကညွှန်ကြားထားပါတယ်။အကျန်းဖက်စစ်ကောင်စီရဲ့ညွှန်ကြားချက်တွေကိုကြည့်မယ်ဆိုရင်အခြေအနေကတော်လိုင်းတပ်ဖွဲ့တွေနဲ့ပြောင်းမြန်အနေထားရောက်နေတာကိုတွေ့ရမှာဖြစ်ပါတယ်။တော်လိုင်းတပ်ဖွဲ့တွေလက်နက်ကင်တော်လိုင်းစတင်တဲ့အချိန်ကနေနှစ်နှစ်နီးပါးကြာတဲ့အထိပျောက်ကြားစနစ်ကိုအသုံးပြုကြတာပါတော်လိုင်းတပ်ဖွဲ့တွေဟာတိရစိတ်လျှို့ဝှက်လှုပ်ရှားကြရတဲ့အပြင်အချမ်းဘက်စစ်ကောင်စီဘက်ကလူသူလက်နက်တာလုံးအင်အားနဲ့ချေမုန်းတာခံကြရပါတယ်အခုချိန်မှာတော့အချမ်းဘက်စစ်ကောင်စီဘက်ကလှုပ်ရှားစစ်စင်ရေးတွေမှာလမ်းကြောင်းတော်မတုံးရတော့ဘဲပျောက်ကြားပုံစံခိုးကြောင်ခိုးဝှက်တိုက်ခိုက်ခိုင်းနေတဲ့အနေအထားဖြစ်ပါတယ်
အကြံဖက်စစ်ကောင်စီကောင်ဆောင်ကိုယ်တိုင်တော်လိုင်းတပ်ဖွဲ့တွေရှမ်းပြည်မြောက်ပိုင်းတိုက်ပွဲတွေမှာတာလွန်အင်အားကိုသုံးပြီးသူတို့ရှုံးရတာပါလို့ဆိုပြီးတော့ပြောဆိုထားတာတွေ့ရပါတယ်။နှစ်ပေါင်းများစွာစနစ်တကျဖွဲ့စည်းထားတဲ့မြမစစ်တပ်ကို၃နှစ်နီးပါးစုဖွဲ့တည်ထောင်ထားတဲ့တော်လိုင်းအဖွဲ့တွေကတိုက်ခတ်ရတာဟာခါချင်းကောင်းလေးတောင်ကြီးကိုဖြိုနေတာနဲ့နှိုင်းယှဉ်ရမှာဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီစနစ်တကျဖွဲ့စည်းထားတဲ့မြမစစ်တပ်ဆိုတဲ့အဖွဲ့အစည်းတစ်ခုလုံးအခုချိန်မှာသွေးပြန့်နေပြီဆိုတာကိုဖော်ပြရင်ဒီနေ့ရဲ့သတင်းဆောင်မကိုအဆုံးသတ်လိုက်ပါရခင်ဗျာ3တုံးသက်ချက်ပြီးမှာတော့မြစီမားနဲ့တက်ကောခေါ်တဲ့ online magazine တို့ပူးပေါင်းတင်ဆက်တဲ့ຫນွေဦးခေါ်တဲ့အမှုပညာကဏ္ဍအစီအစဉ်ပဲဖြစ်ပါတယ်။တက်ကောခေါ်တဲ့ online magazine မှာဖော်ပြခဲ့တဲ့ကြပြာဆောင်ပါစတဲ့အမှုပညာလေးရာတွေကိုတက်ကောဝိုင်းတော်သူဝိုင်းတော်သားတွေကခန်းစားယူဆိုတင်ဆက်ထားတာကိုနားဆင်ရအောင်ပါရှင်။မဇိမသတင်းဌာနနဲ့တကောခေါ်တဲ့ online magazine တို့ပူးပေါင်းတင်ဆက်တဲ့မျိုးခေါ်တဲ့အမှုပညာကဏ္ဍကကြိုးစားပါတယ်။ဒီတစ်ပတ်အစီအစဉ်မှာကြပြတပုတ်နဲ့အစီတပုတ်တို့ကိုတင်ဆက်ဖို့ရွေးချယ်ထားပါတယ်။အခုရင်ဆုံးနားဆင်ရမယ့်လူပြန်ဖြစ်ရအောင်မဲ့ဟေးဆိုတဲ့ကြပြကိုမောင်မိုးကြီးကရေးဖွဲ့ပြီးကိုယ်တိုင်ရွတ်ဆိုထားပါတယ်။ပျောက်ရှားသွားတဲ့လူမမာလူနာရဲ့ဝင်သက်ထွက်သက်ကအနာဂတ်တယ်ဟာအနာဂတ်တယ်အခုတော့ဒင်းကလှဲတမ်းမှလည်းမရှိ26ဘီလမ်းမှလည်းမရှိကြောက်ကာမှလည်းမရှိချယ်ရီဘင်တမ်းမှလည်းမရှိဖန်ခါမြေလမ်းမှလည်းမရှိအထက်မှလည်းမရှိအောက်မှလည်းမရှိပတ်ချာလည်းမရှိလူလူနေရခြင်းလူဖြစ်ရခြင်းလူလူတွေစုတောင်းရင်းလူညွန်တုံးသွားခဲ့ရတဲ့အချိုးကွေးကတစောက်ကန်းလာပြီးဖြတ်တိုက်သွားတယ်နော်ဟာကတဲ့ဟင်ကနေပြေးလိုက်ရကြောက်လိုက်ရငါတို့မှဖြတ်တန်းရတာတွေကကွာရှယ်လိုတန်းတယောတန်းဂန္ဓဝင်ဂီတတချင်းကြီးမဟာတွေထုံးပေါက်ရမယ့်အုံနောက်တွေပွင့်ထွက်ကုန်ပါပြီကွာပွင့်ထွက်ကုန်ပါပြီခေါင်းတွေရောကွာရင်ဘတ်တွေရောကွာပီကာဆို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 ၃-၅ပြန်ထုံးပေါက်မဲ့လက်လဲလက်ထိတ်နဲ့ခြေချင်းနဲ့အပြာဝပြေးလိုက်ရကြောက်လိုက်ရငါတို့မှလည်းကွာလမ်းပေါ်မှာပွားစားခြင်းသွေးနဲ့ရေးသွေးနဲ့ရင်းနဲ့ခြေလမ်းနေဘယ်ုံများလဲကွာလမ်းမှာရှိပါမလားလမ်းမှာရှိပါမလားကွာသွေးတွေကွာသွေးတွေခဏအမောင်ကျသွားတယ်ပြန်ဆက်တဲ့အခန်းဟိတ်ကဲစူလဲတောင်းရင်ရှေ့လဲချီရင်ကျိန်စာလဲတတ်ရင်ပဲကွာဘယ်တော့မှလဲမမေ့ဘူးဘယ်တော့မှလဲခွင့်မလုပ်ဘူးတနက်ကင်တော့စိတ်ဖိစီးရတာပဲဘာနေနေကွာအာနာရှင်ကိုနှိပ်ကိုရရင်ဖိစီးလဲတန်တယ်ပြစ်ခွင့်ရရင်ပြစ်တာပြစ်ဒါပေမဲ့မဖြုံးဒီနဲ့ကဲအားရပါရဆိုကြည်တောင်ခွေးတောင်ကြည်တောင်ပြီးတော့မှဂီတာပဲကင်ကင် DJ ပဲပုတ်ပုတ်ကွာဘီယာတောက်တောက်လက်ဖက်ရည်ဆိုင်ထိုင်ထိုင်ကွာအိုးလူပြန်ဖြစ်ရမယ်ဟေးဒါတော့မာမာပြောပါအသားကြီးရလူပြန်ဖြစ်ရမယ်ဟေးလူပြန်ဖြစ်ရမယ်အိုးငါအနာဂတ်ကိုပြန်ရှူရှာရုံးမယ်ဟုတ်တယ်လောလောနဲ့မသေးပါဘူးဟာမကြခင်ပြန်ကျမ်းမာလာတဲ့အခါဖိုးတက်ပြင်းကဖွင့်ချအောင်မယ်။나ကြီးအတိတ်နဲ့ဖိုးထိုးပုံလောင်းခဲ့တဲ့အနာကရုံလုံးကိုပေါ့။အေး나ကမိုးဆက်나ကပီကာဆို၊ငါကဘက်ငါကဒါလီ၊ तू ကရှိုပင်း၊ तू ကမန်ချ။ငါတို့ကြီးကြီးကျယ်ကျယ်ကိုလူဖြစ်ရအောင်မယ်ဟဲ့။ဒေချာပါပေါ့။လောလောနဲ့တော့မသေးပါဘူးဟာ။나အနာကကိုပြန်ရှူရှာရုံးမယ်။ငါတို့ကြီးကြီးကျယ်ကျယ်ကိုလူဖြစ်ရအောင်မယ်ဟဲ့။27ရက်ဒီဇင်ဘာ2020 2:55 AM မမိုးကြီးရေးဖွဲ့ပြီးကိုရိုင်းရွတ်ဆက်ထားတဲ့လူပြန်ဖြစ်ရအောင်မဲ့ဟေးဆိုတဲ့ကြပြကိုနားဆင်ကြရတာပါခုဆက်ပြီးအစီအတပုတ်ကိုနားဆင်ရပါမယ်စာရေးသူမင်းချစ်ပါရဲ့ဘောကတလျှော့နဲ့ secret တလေးစုလုံလောက်မဲ့ထင်တယ်ဆိုတဲ့အစီအကိုမင်းချီကရွတ်ဆူထားပါတယ်ရှင်
ကိုဗောကာတရှော့နဲ့ secret တလေးရနိုင်မလားစာရေးဖို့အကြံထုတ်ထားတဲ့စကလုံးတွေကိုကြည်ရင်နဲ့ကို့အရှေ့အကောင်လေးကိုပေးလိုက်တယ်ကြည်ရင်နဲ့စကလုံးတွေဟာဆက်ဆက်ကြည့်လို့လည်းမရဘာမှစဉ်းစားလို့မရအဖြစ်နေခဲ့တယ် secret လေးဖွာလိုက်မှစာကရေးလို့ရတာဒါမှမဟုတ်ရမကာလေးဝင်ပြီးရေဝေလေးဖြစ်သွားမှစာရေးလို့ရတယ်ဆိုတဲ့အဆိုကိုကအတိအကျညှင်းဆိုခဲ့ဘူးသူစကားဆုံးသွားတာနဲ့တပြိုင်တည်းသူကဖန်ွက်ထဲကိုဗောကာထည့်ပြီးဗောကာခွက်ရဲ့ secret နှစ်လေးရနဲ့မိချစ်တလုံးကိုကမ်းပေးတယ်တပြိုင်နဲ့နှင်းတပြိုင်နဲ့ဆိုတဲ့စကားလုံးကိုဒီနေ့အတွင်းမှာပဲထက်ခါထက်ခါတွေ့နေရတယ်လို့ပဲနှင်းတပြိုင်နဲ့ဆိုတဲ့စကားလုံးဟာတမန်နာစကားလုံးတလုံးဆိုတာမြမစာတရာသင်ခန်းစာကနေတဆင့်ကိုတိခဲ့ဘူးလေတိတိကျကျပြောရရင်အချင်းကိုဖော်ပြပေးတဲ့ဝါကျဆက်တမန်နာစကားလုံးတလုံးဖြစ်တယ်ဒီနေ့မှာမိုးအောင်လာတာနဲ့တပြိုင်နဲ့အေးလာတာပဲဆိုပြီးအဲ့ဒီစကလုံးပါတဲ့ဝါကျတစ်ချောင်းကိုကိုပြောခဲ့သေးတယ်။ညစာမစားခင်ကြည်ထားတဲ့မြမစာရဲ့နှုတ်ဆက်လမ်းတွေက "तू ဒီလောကထဲကိုပြန်ရောက်လာတဲ့တပြိုင်နဲ့ तू နာကျင်ရလိမ့်မယ်"ဆိုတဲ့တပြိုင်နဲ့ပါတဲ့ dialogue တစ်ခုကိုရုတ်တရက်သတိရသွားတယ်။ "तू ဆေးလွတ်ဖြတ်ထားတယ်မဟုတ်လား။မင်းကသူ့ကိုဖျက်ဆီးနေတာပဲ"လို့"သူ့ဘေးနားအကောင်မလေးကသူ့ကိုလှမ်းပြောလိုက်တယ်။ "तू တောင်းလို့ပေးရတာပါဗျာ"လို့အကောင်လေးကပြောရင်ဘောကာခွက် secret နဲ့မြစ်ကိုကိုလက်ထဲထည့်ပေးလိုက်တယ်သူပေးတဲ့ပုံကတရုတ်တင်နဲ့မို့လက်တင်နေတယ်လို့ပဲလို့ကိုကသာတွေးစိတ်ထဲပြုံးမိတယ်သူပေးတာတွေလက်ထဲရောက်လာတာနဲ့ဘောကာခွက်ကိုဘေးတာချပြီး secret ကိုပစက်မှာခဲပြီးမိနေလိုက်တယ်မိဆွဲပြီးဆိုတာနဲ့ညဉ့်ညံတသားလေး secret အငွေ့တွေကိုရှိုက်သွင်းလိုက်တယ်မရောက်လာတာကြာပြီးဖြစ်တဲ့စလိန်ငွေ့တွေကိုကြိုဆိုရင်အဆောက်ဟာအာယုံကြောတွေအတဆင့်အုံနောက်ကိုအတိပေးလိုက်သလားပဲကောင်းလိုက်တာဆိုတဲ့အတွေ့အကြုံကိုယ့်အသိမှာချက်ချင်းပဲနေရယူရတယ်။စီလိန်ငွေတွေဟာအစုတ်သေးခိတမြလဲပတ်ပြီးတဲ့အခါမှာတော့ကိုဖြစ်ဖြစ်ချင်းပဲမှုထုတ်လိုက်ရင်ကိုဇလန်းတစ်ပုတ်ရေးဖို့အမှတ်ထားတဲ့စကလုံးတွေကိုစိုက်ကြည့်နေမိတယ်။ညှော်လင်းရတာပဲ။ဂိတ်၊တိရွက်တွေကျွေး၊သူ့ကိုမီ၊အဖိုးကြီးတွေ၊ချာချာအကဟုတ်၊တိုးရစ်တွေ၊မိသားစုကလေးငယ်တွေ၊ကြောင်ကလေးတစ်ကောင်ပလက်ဖောင်းတပ်ပုံဆိုင်နေတဲ့ဇုံပဲဖုံးကြည့်နေတဲ့သူနိုင်စဉ်ရုံရွေးနေတဲ့ရှင်ချောင်းဖုံးတွေရေတလက်ခလေးစာကြည့်တဲ့ရေကန်တံတားလေးတွေအဲ့ဒီစကလုံးတွေကိုအခါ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 ဖတ်နေပေမဲ့လည်းတကယ်ပါဘာမှဆက်ဆက်လို့မရသလိုအဲ့အရာကိုမှတ်ထားခဲ့မှုတဲ့အတွေးတွေစီလဲကိုဟာကန့်သက်ခံထားရတဲ့သူတယောက်လိုမျိုးတွားလို့လည်းမရခဲ့ပြန်ဘူးမနေ့ကလေးကပဲဒီမှတ်ထားတဲ့အနေနဲ့ဆိုင်တဲ့စာကိုဒီနေ့တော့နည်းနည်းဖြစ်ဖြစ်ရေးရမှာလို့စိတ်ကူးထားတာဒါပေမဲ့လည်းတနေ့ကုန်အတွေးထဲမှာတော့တခြားစကလုံးတွေပါတဲ့ဇလန်းတပုတ်ကိုစဉ်းစားနေမိပြန်ရောမင်းမှာကောင်းမလေးမရှိဘူးလားဟင်းအင်းကိုမင်းကလေးတွေကိုမကြိုက်ဘူးဒါဆိုယောက်ျားတွေကိုကြိုက်တယ်ပေါ့အတိအကျပဲဒါပေမဲ့ယောက်ျားတိုင်းမဟုတ်ဘူးယောက်ျားတိုင်းမဟုတ်ဘူးလေလားဟုတ်တယ်ဒီလိုရှင်းပြဖို့မလို့အဲ့နေလို့ဆိုပေမဲ့လည်းယောက်ျားတော်တော်များများကကိုကိုကိုသိအထင်ကြီးကြတာမလားမင်းပါဝင်ပေါ့အခုပြောနေတဲ့ပုံကမင်းကယောက်ျားမဟုတ်တဲ့အတိုင်းပဲဩလိန်နံပါတဲ့လူတိုင်းယောက်ျားဆိုရင်ကိုလည်းမင်းတို့ပြောနေတဲ့ယောက်ျားစစ်စစ်ပါပဲအဲ့တချောင်းပါတာနဲ့မပါတာလည်းလူသားဖြစ်တယ်မို့မှာတိတ်ကိုကြည့်ကြတာပဲနော်အဲ့တချောင်းပါစားတဲ့တာဝန်ကလည်းသိဦးပဲဟုတ်တယ်မလားဒီစကားပြောခန့်နေပါတဲ့ဇလန်းတပုတ်ကိုဘလို့ရင်းရင်ကောင်းမလဲဆိုပြီးဒီနေ့ရဲ့ကိုလှုပ်ရှားမှုတိုင်းဒီဘက်မှာကိုတွေးတော့နေခဲ့တယ်အဲ့အတွေ့နဲ့ရှင်ပြီးကိုရဲ့အရေးဟာတိတ်ကိုရန်လို့လွန်ပြီးအစိုးမြင်လွန်နေတာလားလို့ကိုကိုဝေဖန်နေမိပြန်တယ်ဘလို့ပဲနာကျင်ရပါစေကိုရဲ့ဝေနာတွေကိုချေသာပြီးဆဆဆွားနဲ့ပြန်လဲတုံ့ပြန်တိုက်ခိုက်ရတဲ့အရေးသားမျိုးထက်နှွေဝင်တွေထွက်ချင်းတွေတိမ်တွေတောင်တွေချေဆုံတဲ့ညတွေနဲ့လာတာတဲ့ညတွေကိုတွေ့ကြုံခံစားရတဲ့အခိုက်အတန့်မှရတဲ့ဂျီနူးပျော်ရွှင်မှုမျိုးကိုရစေတဲ့အရေးသားမျိုးကိုကိုရေးချင်နေတာဒါပေမဲ့လည်းပျော်ရွှင်ရခြင်းတွေထက်ဝေနာတွေကပဲဘဝမှာပုံများလို့ပဲလားမသိဝေနာတွေကိုဖွင့်ဟပြတဲ့ဇလန်းတွေကိုပဲကိုကထက်တလဲလဲဖန်တီးနေမိတော့တယ်စကလုံးတွေကကြည်လေပူပြီးဆက်ဆက်မှုမဲ့လာလေဖြစ်တာကြောင့်ရှိုက်ဖာနေတဲ့ secret ကိုတားချပြီးပေးထားတဲ့ဘောကာတစ်ခွက်ကိုမောချလိုက်တယ်။ကိုကိုကိုဗဟိုပြူပြီးကိုတိုင်းပြုတ်မှုလောက်ဆောင်နေတဲ့အရာတွေဆိုပေမဲ့ဒါရီကိုကိုဟာစိုးမှုလို့မရတဲ့အခြေအနေတစ်ခု။အရက်ဟာအရက် secret ဟာ secret စကလုံးတွေဟာလည်းစကလုံးတွေအတိုင်းပဲဖြစ်နေပြီးအချိန်ဆက်မဲ့နေခဲ့တယ်။ဘလို့ဇလန်းမျိုးရေးဖို့အတွက်စိတ်ကူးကူမျိုးပြီးဒီလိုစကလုံးတွေကိုချာရေးမိခဲ့တယ်လဲဆိုတာကိုကိုပြန်လည်းနှိုးဆွလို့မရဖြစ်နေခဲ့တယ်။လှူရှာမှုတွေရောအတွေးတွေရောပြောင်းလဲနေတာကြောင့်ကိုအယုံတွေကိုစူးစိဖို့အမှန်အဖြစ်လောင်ကျွမ်းနေတဲ့ secret ကိုရွေးချယ်ခဲ့တယ်။ရှိုက်လိုက်တဲ့ဖြစ်စဉ်တိုင်းမှာအလင်းအမြန်လောင်ကျွမ်းသွားတဲ့ secret lake နောက်ထပ်လောင်ကျွမ်းသွားတဲ့ secret lake တွေ
ဇန်နဝါရီလ4ရက်2023ခုနှစ်စာရေးသူမင်းချစ်ပိုင်ရဲ့ Vogue The Shot နဲ့ Secret The Lace ကိုလုံလောက်မဲ့ထင်တယ်ဆိုရဲအစီအကိုမင်းချီလို့ဆိုထားတာနားဆင်ကြရတာပါမင်းစီမသတင်းဌာနနဲ့ The Go ခေါ်တဲ့ online magazine တို့ပူးပေါင်းတင်ဆက်တဲ့မျိုးဦးခေါ်တဲ့အမှုပညာကဏ္ဍကိုအပတ်စဉ်ဗုဒ္ဓဘူးနေ့ညနေ6နာရီခွဲကနေည9နာရီခွဲထိထုတ်လွှင့်နေတယ်မဇိမာရေဒီယိုစီစဉ်မှာစောင့်မျှော်နားဆင်နိုင်ပါရှင်။ဒီစီစဉ်နဲ့ပတ်သက်ပြီးသောတာရှင်တို့ရဲ့ဝေဖန်ချက်ပြုချက်တွေကိုလည်းကြိုဆိုပါရစေ။မဇိမာရဲ့အီးမေးလ် tv@mizima.com tv@mizima.com ကိုစာရေးသားပေးပို့နိုင်တယ်လို့ The Go ခေါ်တဲ့ online magazine ရဲ့ Facebook မှာလည်းမှတ်ချက်ပေးရေးသားနိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ရှင်လန်းချမ်းမြေ့ကြပါစေရှင်။ကျွန်တော်တို့မြစည်းမရေဒီယိုကနေထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့မြစည်းမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေဗျာ။မြစည်းမရေဒီယိုရဲ့ဒီကနေ့မနေ့အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစစ်အာဏာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးကျန်းမာချမ်းသာပါစေလို့မြစည်းမရေဒီယိုအဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်မြမပြည်သူတွေနဲ့အတူရပ်တည်နေတဲ့မြစည်းမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့သူတွေအားလုံးကျန်းမာကြပါစေခင်ဗျာ